เอาแล้วเหนื่อยละเอาไว้เรามาหาเรื่องหนังสือไปก่อนพูดจะเนาะโอ้ยง่วงนี้สุดแล้วพายหนูคุณกับพี่ยาด้วยกินทำพายเมาส์โอ้ยจะไปแนวอ่ะกินเบาอันนี้เวลาบีดอสจะดูโปรเลสิคุณจะเสนอว่าผมจะได้อาบังพายเนาะสบายสบายดูแลจะนอนดูนอนหน่อยไว้น้องมาน้องมาบีดอสสวยน้องบีดอสเนาะโชว์ชูชี้เนี่ยเป็นว่ามิวอีแต่แม่ได้เจ้าไม่ชนะได้ไปอยู่เบาสุดเฉยไว้โอเคสกุลจะได้ยังไอ้ทางนี้ด้วยจะไปเลี้ยวอะไรเราโอเลี้ยมันดิเลี้ยวอะไรด้วยเรามาดูน้ำอะไรดิโอเลี้ยวอะไรด้วยรู้เอ้ามาเราลากคนไปมิโนพามาตรงมิโนเวลาเราไม่มาไม่เห็นเนาะแล้วเราโมงอะไรละเอาลากคนไปมิโนพามาเราก็มาเลยอย่าเสพเราความที่จะมาลากคนต้องคงแค่เราลากอยู่แล้วเลี้ยวมาเลี้ยวมาโซ่ใหญ่ไปวันละร้อยว่าตัวละตัวละที่นี่ลาจูระเอาละเอาลายด้วยเลี้ยวไปเลี้ยวด้วยเลยเนาะเนี่ยเราเลี้ยวมีเอาเลี้ยวเนี่ยมีเลี้ยวด้วยเราเลยเลี้ยวมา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 เลี
เด็กเก่งว่ะฮะปุริยาเด็กเก่งว่ะปุริจะเสียชื่อเมืองมาดิเฮ้ยอะไรดีกับว่ะจะสูบเบียร์ดีกว่าจะจิ้มอะไรนี่จะกูตอนนี้ดีนะบุษบิดมีอาเป็นจีบอะไรถ้าเราจะรู้ดีเปล่าว่ามีอยู่เนี่ยเปล่าว่ามีอยู่เนี่ยก็รู้อีพวกจะติงไปหมู่ข้างเงียบอะไรที่จะมาเล่นเสียเลี้ยนอย่าไปงาชิมีเนี่ยเปล่าว่ามีอยู่เนี่ยตัวเองเราก็จะรู้เอี้ยก็ตัวที่ไปยาชีตัวจังตัวสาเหตุตัวทุบยานาตัวยาบาลไอ้มาส่วนเองตัวเอี้ยทุบยานจะจะบุกนี่มาส่วนเองปัลลวามีบุกมาชีโอชงมือยงนี่พี่จะรู้จังหายปาดียงนี่อับเอาไว้อัศวะเนี่ยตั้งใจเนี่ยยงนี่ชีมาตัวแต่จะบุกนี่ยาพี่ว่าแต่ทุบยานาอะไรพี่จะรู้จังรบายจีนี่ไปมาไปตรงไปเนี่ยเส้นหงายเนี่ยติขยาเสียงจุ๊ยาติขยาเสียงจุ๊ยาติขยาเสียงจุ๊ยาจะมุดระบบสันนารุคุเบสันนารุคุเบติขยาเสียงติขยาดีเนี่ยฉันเนี่ยบ้าบ้าสันนารุคุมาละมั้งชาพ่อได้ดำยาละไหมโอ้อาสักเป็นปีได้มั้งละอามาดีได้มั้งละเราอามาดีเราไม่เอาโอ้ตัวละมันก็ตัวตัวยาดีเดี๋ยวมาดูอาสุอันนี้ได้มั้งละว่าได้มั้งละปีเดียได้มั้งได้ได้ยาวยาดีแล้วเนี่ยดีสิมาตัวทุบยาละไอ้ด้วยอะไรตาก็เราตีจ้าตัวบ้าบีตาส่วนเราจะเราเปล่าว่ามีอยู่เนี่ยเราเอฟเฟกต์ตีไปตัวนี้นี่ท้าบ้าบีทีนี้มาจะเราเอฟเฟกต์ตัวก็มูลก็ช็อตดีตาบ่ช็อตดีตามาช็อตมาชี้ดีลุงเอลวีเอ็นวัตรดีเสตเป็นยังเต็มวิเดสูบเลยตัวหลังนักแข่งนี่ท็อปไปเนี่ยดูดีท็อปไปเนี่ยอะไรชิ้นนี้พี่เด้อะไรชิ้นนี้พี่บอกน้องไปนี่จันทร์รุ่งเซนนัสกุลสิสิสูบเลยวัตรดีจะใครมีเนี่ยจะใครมีเนี่ยดีชิ้นนี้เนี่ยสับบ่ดีเปล่าว่ากูน่าจะรู้จะเซนอะไรเซนอะไรกันมาจันทร์รุ่งช็อตดีตามาชี้เลยแต่ประมาณตายน่าบ่ประมาณตายน่าลุงเอลวีก็ขอลาเลยขอลาไปเลยไอ้มาจันทร์รุ่งแต่เวรีพอเลยที่เขาเรียกสูงจริงจริงประมาณไหนนะประมาณประมาณโอ้ยบ้านะเดี๋ยวบ้านะแล้วนะไอ้คนเป็นอะไรมาด่าวะจีโอ้ยชอบอะไรวะจีดีจันทร์ปลาว่ามาไต้หวันพี่ได้ใช่ไหมดีจันทร์มาเกาหลีมาชีได้ยอดดีดาวยอดดีดาวมาไต้หวันลงมาไม่พี่รู้ป้าเจ้าเลยสู้ไอ้มาชีได้ดีเลือกชาติปีเดียดีกาดีเอากุศลอะไรพี่ได้ชิคกี้พายเลยจันทร์เนจิมาเนจิมาชีรู้ไหมเนี่ยเนี่ยอ่านเนี่ยไม่ชีรู้แล้วตัวอะไรไอ้มา
ပေးယူဒီမှာရတဲ့လက်နက်တွေကိုဒီတက်ဘရော့စကန်နေတိုက်မယ်ရတဲ့လက်နက်တွေကိုမင်းတို့တော့ငါတို့တော့ယူကြမယ်ဆိုရဲသဘောတူညီချက်နဲ့ရောဒေတာမှာရှိတဲ့ PDF တွေကဖလောက်ဝဘက်ကိုဆင်းလာတယ်ဆင်းလာပြီးတက်ဘရော့စကန်နေတိုက်တယ်အဲ့ဒီနေရာမှာကျွန်တော်တို့ဒီ try view ကပြောရတော့ no move view ကတော့ကြားတယ်ကြားတဲ့နောက်ပိုင်းမှာကျွန်တော်တို့စကန်လေးတကူတကူတာကြားလိုက်နောက်ဆုံးဒီဖလောက်ဝကြားတဲ့နေတာဖြစ်တော့အဲ့တော့အဲ့ဒီဆက်ပြမလားဒီပလောဝကကျွန်တော်တို့ဒီစီရီကတကယ်ကိုအဓိကပဲစီရီတဲ့ဆိုင်ပလောဝမျိုးကနိုင်ငံကြီးကတော်တော်လေးကိုဒါတော်တော်လေးကိုအရေးပါတဲ့နေရာမှာရှိတယ်။နံပါတ်1အိန္ဒိယမြန်မာတနိုင်ငံတိစောက်တဲ့ကလက်တာမြင့်ကလက်တာဘတ်စုံစီမံကိန်းပေါ့ဗျာ။အဲ့တော့ကလက်တာဘတ်စုံစီမံကိန်းဖြတ်သန်းမဲ့မျိုးဖြစ်တယ်။ဒါတိတ်ကိုကျွန်တော်နဲ့ဒီစီရီကကျွန်တော်တို့ဒါအရင်ဒါစိုးရိမ်တာမရှိတော့လည်းပဲစီဝါရီကတော်တော်လေးကိုဒါထိခိုက်လန့်နေနေတာရှိတယ်။အဲ့မှာကျွန်တော်နိုင်ငံရေးဆိုရင်လည်းပဲတစ်ဖက်မှာဘင်္ဂလားဒေ့ရှ်ရှိမယ်တစ်ဖက်မှာအိန္ဒိယရှိမယ်ပြီးအခုကြည့်တာအခုကျွန်တော်ကြည့်ရတဲ့ပုံစံဒီတော်လိုင်းဖွဲ့ရာစစ်ကောင်စီရဲ့အဓိကစီးပွားရေးနိုင်ငံရေးကိုလည်းဒီကထိချုပ်မှုကျလာတော့ပြန်ပထမအဆင့်နေရောဆံမြောက်မှာခင်ရမှာဝင်မှာဟိုရှင်းမှာတခါမှာပေါ့ဗျာဒီကစီးပွားရေးနိုင်ငံရေးချက်တောင်းမှုကျလာတော့ပြန်တော့ဒီမြန်မာကလက်ရမြေရဲ့ဒီရှိတဲ့နေရာကအဲ့ဒီလိုပလောဝရဲ့ခွင့်ရအဲ့ဒီလိုနေတာရှိတယ်လက်ရှိတော့ကျွန်တော်တို့ပလောဝါတော့ပါသွားပြီပေါ့ဗျာအဲ့တော့အဲ့ဒီနေရာမှာဒီတိုက်ပွဲမှာတက်မတော်ကလည်းဒီစစ်သွေးကြွတွေကိုကျွန်တော်တို့ဒီလေချောင်းနဲ့ရှင်းတယ်လက်နဲ့ကြည့်နေရှင်းတယ်ဒီနေရာမှာဒီစစ်သွေးကြွတွေမသေးစရာအကြောင်းမရှိဘူးဒါကျွန်တော်တို့တော်တော်ကြွအင်အားလုံးနဲ့သိမှာပဲအင်အားအလုံးရင်းနဲ့သိမှာပဲတော်တော်လည်းပဲသူတို့ကသူတို့တည်တဲ့ဒါသူတို့ရဲ့ဒီတက်မတော်ရဲ့ရှင်းလင်းမှုကြောင့်တုံ့တင်မှုကြောင့်သူတို့ဘယ်တော့ပဲသိသူတို့မှာကျွန်တော်စစ်ပွဲရဲ့ဒီအဆုံးဖြတ်ပေးနိုင်တဲ့မန်ပါဝါကောင်အဲ့ဒီမန်ပါဝါကိုသူလိုတလောက်သူတို့ပြန်ဖြည့်နိုင်တယ်နံပါတ်3သူတို့ရဲ့ဒီလှုပ်ရှားတဲ့နေရာမှာရှိတဲ့ပြည်သူတွေကိုသူကမဝင်မနေရဆက်တဲ့ကိုဝင်ခိုင်းတယ်ဝင်ပြီးတော့ကျွန်တော်တို့အဲ့မှာလူတယောက်တေးတယ်မှာတေးတနက်ကောင်းရတယ်အဲ့တနက်ကိုကင်ပြီးဆက်တိုက်အဲ့လိုနဲ့သူကဒီမန်ပါဝါပေါ့မန်ပါဝါသူကအဲ့မန်ပါဝါကိုကောင်းကောင်းအသုံးချပြီးတော့ဒီတက်စကန်တွေတခုတခုသူတင်းသွားတာဖြစ်တယ်အဲ့တော့ဒီတော့ကျွန်တော်တို့ကဒီကဘာစစ်မှာပဲဖြစ်တဲ့ကြိုက်တဲ့နိုင်ငံစစ်မှာလိုက်ကြည့်လိုက်ကျွန်တော်တို့ဒီလက်နက်တွေဘလောက်ပဲကျွန်တော်တို့ကောင်းကောင်းဒါကျွန်တော်မန်ပါဝါအားနဲ့တော့ဒါတော်တော်လေးကိုရလက်ကအဆုံးဖြတ်မပေါ့ဘူးအဲ့တော့ဒီလက်နက်တွေဘလောက်ပဲရှိရှိကျွန်တော်မန်ပါဝါမရှိရင်ဒါကျွန်တော်တို့စစ်ပွဲကတော်တော်လေးကိုတကြည့်ရဆိုတဲ့အနေထားပါပဲဒီနေရာမှာကျွန်တော်မန်ပါဝါနဲ့ပတ်သက်ပြီးတော့ကျွန်တော်တာတကားတစ်ခုအဲဒါဆိုရင်ဒီလိုချင်တာစိတ်ကောင်းစီမှာမန်ပါဝါမရှိတော့ဘူးစစ်တာလည်းမရှိတော့ဘူးဒီကြပါလေစစ်တာလည်းမရှိတော့ဒီကြပါလေတိုင်းလာရေးဘာတော့မရှိမနေရစစ်တော်လားအဲ့လိုတော့မရှိပါဘူးအကုန်လုံးကသူ့ပြင်နေသူလူများမို့တာအကုန်လုံးကစိတ်ပါလက်ပါဝင်နေတာမရှိတာဒီမှာစစ်တာကိုအတင်းမရှိတော့အဲ့ဒီကစေတော်နဲ့ကိုပဲရှိတယ်။အစွန်ရဲ့စကားနဲ့ကြာကြီးကမလူခံပါဘူး။ကကမလူမျိုးမှရှိတဲ့ဆရာတော်ဦးဝတော်။ဆရာတော်ဦးဝတော်ကသူ့ရဲ့ဒေတာမှာသူ့ရဲ့ဒေတာလုံးမဒီလုံးမဒီဝါတော်ကလုံးမဒီ။ဒါသူ့ရဲ့ဒေတာဆိုလဲကျွန်တော်တို့အဲ့မှာ KI နဲ့ချိန်နေတဲ့နေရာတွေကတကယ်အရေးပါတဲ့နေရာပေါ့။အဲ့မှာသူကဒီကမလူတကွင်းမှာသူပြည်သူစစ်ကိုအားကောင်းအောင်လုပ်တယ်။အားကောင်းလုပ်ပြီးတော့ဒီသူမန်ပါဝါပေါ့မန်ပါဝါနဲ့သူကားတယ်ကားတဲ့အခါမှာ KIB ဒီဖွဲ့တွေသူဝင်ရောက်မလာနိုင်ဘူးဒါကကျွန်တော်တို့ဒါကောင်းမွန်တဲ့တာတကပဲကမ်ဘလူဒေတာတည်ငိမ့်တာကမန်ပါဝါနဲ့ကားတယ်လို့တည်ငိမ့်တာလက်ရှိကျွန်တော်ဇကိုင်းတိုင်းနဲ့မကွေးတိုင်းမှာကျွန်တော်ဗမာတိုင်းသားတွေညီညီကမ်ဘလူဒေတာတည်ငိမ့်လို့ပဲခုတ်လို့ရတယ်အဲ့ခုတည်းမှာအလောင်းလေးပုံနေတာနားဝါတော့တယ်ဟုတ်ကျုပ်ကွဲသွားတယ်အင်းမျိုးမျိုးပြုတ်ခွဲသွားရင်နောက်ပိုင်းမှာဒီအေးတွေရောက်လာတယ်။ KIA တွေရောက်လာတယ်၊ချင်းတွေရောက်လာတယ်။ဒီလက်နက်ကိုင်ဖွဲ့တွေစိတ်ဝင်လာတယ်။ပေါ်ပေါ်တင်တို့ရက်တည်လာပါစိတ်ဝင်လာတယ်မဟုတ်ပါဘူး။ပေါ်ပေါ်တင်တို့ရက်တည်လာတယ်။ဒါကကျွန်တော်တို့ဗမာညီညွတ်ရေးပြုတ်ခွဲသွားလို့။ဒါဆိုရင်ကျွန်တော်ဒီတော့လေဒါကျွန်တော်ဆိုရင်အေးတိုင်းသားတွေနဲ့ဗမာနဲ့ချင်းမခွဲတဲ့စကားမပိုင်။မပြောတော့။ဒါလည်းကပြောရင်ပြောရင်တဖြည်းဖြည်းကိုပြုတ်ခွဲတဲ့စကားနဲ့မနှိမနာခက်ခဲသွားတော့။တွေ့ရတယ်။တို့ချိုချိုဘောမရောင်းတော့ပဲတို့ခေါင်းဆောင်တော့တို့ပြလေးတော့ပါတော့မယ်ဒီဒေတာတွေကျွန်တော်ဒီငင်းမှုဆိုရင်တော့ဒီမန်ပါဝါကိုပြန်ပြီးအသုံးအပြုတ်ဖို့လိုတယ်ဗျနံပါတ်1မန်ပါဝါဘယ်ရရနိုင်လဲနံပါတ်2ကျော်စစ်ဆောင်ပြည်သူတွေရှိတယ်စစ်တဲဝင်ရင်လည်းစစ်ဆောင်ပြည်သူတွေရှိတယ်နံပါတ်1ဒါကျွန်တော်တို့ဒါလူငယ်လူအဲ့ဒါကစစ်ဆောင်ပြည်သူတွေပါအာမဒီပဲအဲ့ဘာမှမနေရပါဘူးစစ်တယ်ကခေါ်ပြမလို့ညောင်းရရတော်တော်ရုံးမှလည်းမဟုတ်ဘူးပြောမှာဟုတ်ကဲ့ဗီဒီယိုလောက်ကြည့်ပါလားလေ Hello, you're not going to be able to do it. You're not going to be able to do it.